ကျွန်တော် channel လေးကနေပြီးတော့ပြန်လဲကြိုးဆိုပါတယ်ဒီတစ်ခေါက်တော့ဒီကားဘော်ဒီလေးကိုဘယ်လိုဆင်လဲဆိုတာလေးကိုကျွန်တော်တင်ပေးသွားမှာပါလို့ဟုတ်ကဲ့ဒါကတော့ပရိမိုင်းချိန်ပါတော့နော်ပရိမိုင်းကိုတေချာကျွန်တော်ကြောင်းချိန်ပြီးတော့လော့ခတ်ထားတယ်ပေါ့နော်ပြောလို့ရှိရင်ချာမယ်ချာပြီးတော့လည်းအတွင်းအပြင်ပေါ့နော်အကုန်လုံးကျွန်တော်တို့ပတ်ဆော့ရပါတယ်လို့ဟုတ်ကဲ့ဗီဒီယိုလေးတွေအရင်ရှင်းပါဆိုလို့လေကျွန်တော်အမြန်လေးပြပေးထားပါတယ်လို့ဒါကတော့အောက်ကတန်းပေါ်ကိုကျွန်တော်တို့ frame တင်နေတာပါကဲဒါ frame တင်ထားတဲ့အခြေအနေလေးပေါ့နော်ကျွန်တော်ဗီဒီယိုလေးတစ်ခုနဲ့တစ်ခုကအရင်ကြာသွားတဲ့အတွက်ကိုလည်းကျွန်တော်တောင်းပန်ပါတယ်လို့ကျွန်တော်နေရောက်နေတဲ့အတွက်ကိုလေကျွန်တော်ဗီဒီယိုတွေလုပ်တာတိတ်မလုပ်ဖြစ်နေဘူးပေါ့နော်ရန်ကုန်ပြန်ရောက်တဲ့အချိန်ကျလို့ရှိရင်တော့ကျွန်တော်ဗီဒီယိုတွေကိုအားလုံး comment တွေမှာတောင်းဆိုထားတဲ့ဟာတွေကကျွန်တော်ပြင်ပေးပါမယ်လို့ဒါတော့ပရိမိုင်းလဲလို့ပြီးသွားပြီပေါ့နော်ကျွန်တော်ဆန်းလာတဲ့ကောင်လေးကပြန်ထုတ်တာပါဒါပိန်းတွေကိုကျွန်တော်ဖမ်းပြီးတော့မှကျွန်တော်တို့အပေါ် frame ပေးတာကိုသေချာတင်ရပါတယ်frame မှာတော့လက်ရှိအတိုင်းဆိုလို့ရှိရင်တော့ဒါတော်တော်ပေါ့လေးပေါ့နော်ဒါဘာမှတော့မပါသေးဘူးလေဗီဒီယိုလေးရှင်းပါဆိုလို့ကျွန်တော်အမြန်လေးနဲ့ရစ်ပြထားပါတယ်လို့ပြီးစုသူတွေမငင်းငွေရလေအောင်ဟုတ်ကဲ့တကယ်လည်းပညာရတဲ့အခန်းလေးတွေပါပါတယ်ပြောတာတွေရှိလို့ရှိရင်လည်းကျွန်တော် comment မှာမေးပါလို့ပရိယာတော့တော်တော်ပေါ့ပါတယ်စိုက်ထောက်ထားတာကိုကျွန်တော်တို့ထုတ်လိုက်ပြီပေါ့နော်ဒါဖရင်ကျွန်တော်မပြပါမယ်ဟုတ်ပါလိမ့်ပါအရှိတန်းနဲ့နောက်တန်းအားလုံးပြောပြီးပါလို့ပေါ့နော်ဒါဘိန်းစားလှိမ့်ပြီပေါ့ဟုတ်ကဲ့ဘိန်းစားလိမ့်တဲ့အနေထားလေးပေါ်မှာကျွန်တော်တို့ဒီကောင်ပြင်လဲကြမကြဘူးကျွန်တော်တို့ကြည့်ပြောလို့ရှိရင်ကျွန်တော်အပေါ်တက်ပြီးတော့အချက်ရှော့ဘားတွေရဲ့အတော်အလားလေးတွေအဆင်ပြေမပြေဘူးကျွန်တော်တစ်ချက်နင်းကြည့်ပါမယ်ဒါကတော့ကျွန်တော်ရှော့ဘားတွေအနေထားလေးမှန်မှန်ပေါ့နော်ကျွန်တော်တို့စစ်ကြည့်တာပါဟုတ်ကဲ့ကျွန်တော်အတန်သွင်းရတဲ့နေရာမှာလည်းနေရာထိုင်နေအဆင်မပြေတဲ့အတွက်နောက်ဆက်တန်လေးများပါလို့ရှိရင်လည်းကျေးဇူးပြုပြီးတော့တောင်းပန်ပါတယ်လို့သိခံပြီးကြည့်ပေးကြပါဒါဆိုလို့ရှိရင်တော့ပရိမိုင်းကြက်ခိုင်မှုအားကိုစမ်းတာပေါ့နော်ဟုတ်ကဲ့ဒီနေရာလေးကနည်းနည်းအရေးကြီးပါတယ်ဒီနေရာမှာ frame မတောက်အောင်နေဆိုလို့ရှိရင်တော့ကျွန်တော်တို့အလကားပဲပေါ့နော်အပေါ်ပိုင်းကိုဖတ်ဆင်ဖို့အတွက်ကိုကျွန်တော်တို့အဆင်မပြေဘူးပေါ့ဒါပိန်းထိန်ကြည့်တာပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့အနည်းဆုံးဒီ၄ယောက်စီပေါ့နော်ဒါပေမဲ့၄ပေရှိတဲ့အတွက်ကိုနောက်တန်း၃ယောက်ကောင်းကောင်းစီလို့ရပါတယ်နောက်ဗီဒီယိုတွေမှာလည်းတဖြည်းဖြည်းနဲ့အပေါ် frame တွေဘယ်လိုတက်တယ်ပြီး cover တွေဘယ်လိုတက်တယ်ဆိုတဲ့ဟာလေးတွေကိုကျွန်တော်ပြသပေးသွားပါမယ်ဒါကတော့ကျွန်တော်တို့ battery 660နဲ့ပေါ့နော် motor drive ပေါ့ motor drive ကားလေးပေါ့လူ၄ယောက်စီးကားလေးပေါ့နော်ဒါပေမဲ့9ယောက်လောက်တော့စီးလို့ရတယ်ဟုတ်ကဲ့နောက်ပိုင်းဗီဒီယိုတွေမှာလည်းဒါဆိုလို့ရှိရင်တော့ဒါကရှေ့တိုးရှင်းနဲ့ပေါ့နော်တိုးရှင်းတန်းလေးကိုကျွန်တော်တို့အောက်ကနေပြင်ပြီးစော်ပေးရပါတယ်တန်းကြက်ခိုင်မှုရှိမရှိပြန်ဆမ်းမယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ပြီးသွားပါပြီစီယာတိုင်းနဲ့ဒီဘိန်းဘယ်လိုအလုပ်လုပ်လဲဆိုတဲ့ဟာလေးပေါ့နော်သူစီယာတိုင်းတန်းလေးကတော့တိုးပါတယ်ခင်ဗျကျွန်တော်တို့လုံးမဲ့ body ပေါ်မူတည်ပြီးတော့လေကျွန်တော်တို့ဒီတန်းနေဆက်ပေးရတာလို့ရှိပါတယ်နော်ဟုတ်ဒါကတော့
CRI original ပါတဲ့ CRI တန်းလေးနဲ့ပေါ့နော်ကျွန်တော်စမ်းပြပေးထားတာပါဒါကျွန်တော်တို့ frame နဲ့ကျွန်တော်တို့ခုံနေနဲ့ဆိုလို့ရှိရင်တော့ဒီ CRI တန်းတွေဆက်ကားတယ်နောက်ပြီးတော့တိုးရှင်းတန်းတွေဆက်ပေးရတယ်ခင်ဗျသူ original ပုံစံအတိုင်းမဟုတ်ဘူးကျွန်တော်တို့ဒါ design อ่ะပေါ့နော်ဟုတ်ကဲ့ဒါက chip ပုံစံမျိုးလေးကျွန်တော်ဆင်ပါပါ design အကြလေးရလေဟုတ်ကဲ့ကြည့်ရဗီဒီယိုတွေကိုမကြည့်ရသေးဘူးဆိုလို့ရှိရင်လည်းကျွန်တော်အပေါ်မှာ link လေးပြင်ပေးသွားပါမယ်အဲ့မှာနှိပ်ပြီးတော့ဝင်ကြည့်လို့ရပါတယ်ဒါကတော့ဘိန်းဘုံပေါ့နော်ဘိန်းဘုံကိုကျွန်တော်တို့အကွေးမလုပ်ပဲနဲ့ကျွန်တော်တို့6000ပုံစံမျိုးပေါ့နော်ဟုတ်ကဲ့ design လေးဟောထားတာပါဒါဆိုလို့ရှိရင်ဒါအလွယ်တကူလုပ်လို့ရတယ်ပေါ့နော်ကျွန်တော်တို့ဒီ pipe တွေကိုကွေးပြီးလုပ်မယ်ဟေ့ဆိုလို့ရှိရင်ရပါတယ်ကျွန်တော်တို့နန်းကျိတ်တဲ့ဆက်ကလေးနဲ့ကွေးပြီးတော့ပေါ့နော်လုပ်လို့ရပါတယ်ခင်ဗျဒါပေမဲ့အလွယ်တကူလုပ်လို့ရတဲ့အခြေအနေမျိုးမဟုတ်တော့ဘူးပေါ့နော်ဒါကတော့ကျွန်တော်စကွဲရကြကြလေးပေါ့နော်4000ကြကြလေးတွေကျွန်တော်လုပ်ပြပေးသွားတာပါဒါကတော့ရှေ့တန်းရှေ့ရပိန်မုံနောက်ပိန်မုံပြီးတော့ရှေ့ပိန်မုံကကြတော့ကျွန်တော်တို့73ပေလောက်ယူရပါတယ်ဒါဆိုတော့အပွေရှိတဲ့ပုံလေးရှေ့ပိန်မုံကနည်းနည်းကြီးကြီးထားတယ်ပေါ့ကွေ့လိုက်တဲ့အချိန်ကြာလို့ရှိရင်နောက်ဘင်းရရေကအတွင်းထဲကိုလာဆယ်ပါလေကျွန်တော်အတွင်းကိုလည်းပြီးသွားလို့ရှိရင်ကျွန်တော်ရက်အုပ်ပြရရှေ့ဘင်းကအကွေ့အပြည့်ရှိတဲ့တော့ကိုမိုးရင်းမဆိုရင်ရေမစင်အောင်ပေါ့နော်ဒီချာလေးတော့စဉ်းစားပြီးတွက်ချက်ပြီးလုပ်ရတယ်ခင်ဗျရှေ့ဘင်းပုံစံပြီးပါပြီကျွန်တော်တို့ရှေ့ကဘောနဖုန်းနဲ့ကျွန်တော်တို့မှန်အတွက်ကိုမှန်ကွင်လေးကိုဒါဖြတ်တောက်တာပေါ့နော်ဒါမှန်ကွင်လေးနဲ့ရှေ့ကခေါင်းပိုင်းလေးပေါ့ခေါင်းကျန်းလေးကိုကျွန်တော်တို့ frame တွဲထားတာပါဒါကတော့နောက်ချမ်းပေါ့နော်နောက်ကကိုယ်တဲ့အတွက်ကိုကျွန်တော်တို့ top frame လေးပေါ့နော်ပြန်တွဲပေးတာပါခင်ဗျဒီ frame လေးတွေတွဲပြီးသွားပြီဟဲ့ဆိုရင်တော့နောက်ကအကွေးလေးနေပေါ့နော်ရှေ့ရတော့ကျွန်တော်တို့၄ပေကွင်းကိုကျွန်တော်တို့3ပေအတိယူထားတယ်ဘေး6လက်မစီစိုင်းပြီးတော့ယူထားတာဟုတ်ကဲ့ဒါကတော့ကျွန်တော်တို့frame မိုင်းတင်တာပါနော်နောက်ဗီဒီယိုတွေကြာလို့ရှိရင်လည်းကျွန်တော်အပြားတွေဘယ်လိုကတ်မယ်တန်ပြားတွေဘယ်လိုကတ်မယ်ဆိုတဲ့ဟာလေးတွေပေါ့နော်ဒါလေးတွေကိုကျွန်တော်ပြသပေးသွားပါမယ်ဟုတ်ကဲ့ဒီဗီဒီယိုလေးကိုပြီးဆုံးကန်ဒီအထိကိုလိုက်ပါကြည့်ရှုပေးကြတဲ့လူချင်းစီကိုလည်းအထူးကျေးဇူးတင်ပါတယ်လို့သိလို့တာများရှိလို့ရှိရင်လည်း comment မှာမေးလို့ရပါတယ်လို့ဟုတ်ကဲ့ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ကြသေးတဲ့သူများလည်း subscribe လုပ်ပြီးဘေးနား notification ကောင်းလောင်းလေးကိုလည်းနှိပ်ပေးထားကြပါလို့အားလုံးမင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ